ခဏလို့စစ်တထဲခဏလို့စစ်တထဲကစိတ်ခေါ်စာရမှစစ်တထဲကိုရောက်သွားမှအာသူတို့ပေးတဲ့လက်နက်နဲ့သူတို့ပြန်တော်လာမှသူတို့ခဏလို့အစိတ်ကူးရင်တတ်တပ်ပဲရှိတယ်ဘယ်လိုမှမဖြစ်နိုင်ဘူးအားလုံးပဲမင်္ဂလာပါဒီနေ့မှာတော့မင်းအောင်လိုင်းစစ်တက်ထဲဝင်ပြီးမင်းအောင်လိုင်းစစ်တက်ကိုပြန်တော်လာမယ်ဆိုတဲ့အတွေ့ဟာလုံးဝမဖြစ်တော့ဘူးလို့ဘကူးကိုနေမျိုးကထောက်ပြလိုက်တဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်စစ်ကောင်စီဟာရခိုင်အာဏာရှင်များလက်ထက်ကပြဋ္ဌာန်းခဲ့တဲ့စစ်မှုထမ်းဥပဒေကိုဖေဖော်ဝါရီ10ရက်ကအတည်ပြုလိုက်ပြီးနောက်လူတိုင်းစစ်မှုထမ်းရမည်ဆိုသည့်အတွေ့ဟာတော်လန်ရေးကိုငါနဲ့မဆိုင်ပါဘူးကွာဆိုတဲ့သူတွေအားလုံးအတွက်ကြီးမားတဲ့ယူခံမှုဖြစ်လာတယ်လို့တော်လန်ရေးကိုထောက်ခံတဲ့လူငယ်တွေကလည်းမင်းအောင်လိုင်းစစ်တပ်ထဲဝင်ပြီးစစ်တပ်ကိုပြန်တိုက်မယ်လို့တွေးတောနေကြတယ်လို့တပ်ဆိုင်ရာပြည်သူ့ကာကွယ်ရေးတပ်တွေကလည်းမင်းအောင်လိုင်းတပ်ရဲ့ပေါ်လာဆွဲခြင်းမခံရခင်ကတည်းကပြည်သူ့ကာကွယ်ရေးတပ်ထဲလာဝင်ကြဖို့ဖိတ်ခေါ်နေပါတယ်။ဟုတ်ကဲ့အားလုံးပဲကျွန်တော်ညီကိုမောင်နှမလေးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ကျွန်တော်ဒီမျိုးပကွာနေပြီးနှုတ်ခွန်းဆက်သလိုက်ပါရစေ။အဲဒီနေ့ဆိုရင်ကျွန်တော်တို့ကျွန်တော်လိုက်မလွှင့်လာလဲကြာပြီဗျ။လိုက်ကတော်တော်ကမလွှင့်ဘူးဆိုပြီးတော့ကျွန်တော်နေနေတာ။လိုက်လွှင့်လို့ရှိရင်လည်းဟိုဟိုလူနဲ့တူမှကြောက်လို့ဘယ်လူလဲဆိုတော့လိုက်မင်းသားကြီးပေါ့။သူနဲ့တူမှကြောက်လို့လိုက်ကိုမလွှင့်လာမလွှင့်ဘူးတော်တော်အလူခံကိစ္စတော်လိုက်မလွှင့်ဘူးဗျ။အဲတော့အလူခံကိစ္စမဟုတ်ပေါ့။ Okay ကျွန်တော်တို့လာဆိုရင်မနေ့ကဆိုရင်ကျွန်တော်တို့ဒီမအေလိုစစ်ကောင်စီကနေပြီးတော့အာပြည်သူအလုံးစစ်မှုမထမ်းမနေရဆိုတဲ့ဥပဒေကိုပြဋ္ဌာန်းလိုက်ပြီပေါ့နော်အဲ့တော့ဒီဥပဒေပြဋ္ဌာန်းတဲ့အနေအထားမှာကျွန်တော်တို့ပြည်သူဒါကကျွန်တော်တို့ကိုပြည်သူချင်းပို့တိုက်မှုဖြစ်အောင်လို့စစ်တပ်ကနော်တောက်လျှောက်ဒီဗမာပြည်လွတ်လပ်ရေးရပြီးတဲ့ကအခုချိန်ထိတမပြထမ်းခြင်းမရှိတဲ့လူတိုင်းလူတိုင်းစစ်မှုမထမ်းမနေရဆိုတဲ့ဥပဒေကိုကျွန်တော်တို့ပြထမ်းလာပေါ့ဒီလိုအနေထားမှာကျွန်တော်တို့နော်ဖြစ်လာမယ်ဖြစ်ရည်အများရှိတယ်ဗျအများရှိတယ်အဲမယေမူမင်္ဂလာပါအမေသားလေးမင်္ဂလာပါဗျအာချူမင်္ဂလာပါโอเคအဲ့တော့ကျွန်တော်တို့ကစစ်မှုမထမ်းမနေရဥပဒေဆိုရင်ဘယ်သူတွေအများဆုံးထိခိုက်မလဲဝေရှင်ကျေးရှင်နေအရာရှိပိုင်းနေနော်ပတ်စံရှိတဲ့အတန်းဝိုင်းကဥပမာသူတို့ကိုအုပ်ချုပ်ရေးမှုကဆင်းလာကောက်မယ်ဆင်းလာပေးမယ်ကျွန်တော်ပတ်စံနဲ့ဖြည့်ရှင်းလိုက်ရင်ဒီမေလိုခင်မှာကပတ်စံပေးရင်အကုန်ရတယ်ခင်ဗျပတ်စံပေးရင်ခင်ဗျဓမြတိုင်တော့မှအမှုမဖြစ်ဘူးပတ်စံပေးနိုင်အဲ့တော့ကျွန်တော်တို့ကအခုဥပမာပေါ့ငါစစ်မှုထမ်းဆောင်မှုစစ်ခေါ်တာရောက်ပြီငါကျမသားလေးကတော့လူရှိလို့ရဲ့အုတ်ကြီးရဲ့အုတ်ကြီးကျမသားလေးကိုတော့မထည့်ပါနဲ့ဘူးရော့ပတ်စံပေးလိုက်ရင်ရတယ်ဟာအုတ်ကြီးကျမသမီးလေးကိုတော့မထည့်ပါနဲ့ဘူးတခြားလူနောက်တစ်ခေါက်လှည့်ကြမထည့်ပါဆိုဒီလိုပဲဒါကဒီဥပဒေကဘာအတွက်လုပ်လိုက်လဲဆိုတော့ဒီမှာအုတ်ကြီးတွေပြီးတော့အဲစစ်သားစုဆောင်ရေးကသူတို့အရာရှိဘိုင်းတွေပြီးတော့အုပ်ချုပ်ရေးဘိုင်းကထွေအုပ်ကအရာရှိတွေကိုလှုပ်ရှားခွင့်ပေးလိုက်တယ်ဖြစ်သွားတယ်သိမလားအစမမထမ်းရဖို့အတွက်ကျွန်တော်တို့ခင်ဗျားတို့ပြည်သူတွေလက်ထိုးရမယ်လက်ထိုးရမယ်ပတ်စံပေးရမယ်ငါ၄၅သိန်းနဲ့ရအောင်အနည်းဆုံး10သိန်း15သိန်းတော့ပေးမှခင်ဗျားတို့အလှဲ့ကိုချော်ပြီးတော့တခြားလူကိုထည့်မယ်โอเคတခြားလူကိုထည့်ပြီးဆိုပါတော့ဘသူတွေအများဆုံးထည့်ကြမယ်ကျွန်တော်တို့လက်လုံလက်စားတွေနော်ဆွေကြီးမျိုးကြီးမရှိတဲ့လူတွေကအရင်ဆုံးခင်ဗျားတို့အစမထမ်းရတော့မှာပဲဘာလို့လဲဆိုတော့သူတို့10သိန်း15သိန်းတော့မပေးနိုင်ဘူးလीမပိနေတော့ကိုသားသမီးတွေမဖြစ်မနေထည့်ရမယ်အဲ့တော့တချို့ကကျွန်တော်အလွယ်ပြောတယ်သိတယ်မလားငါစစ်တပ်ကပေးတဲ့လက်နက်ကိုယူပြီးတော့စစ်တပ်ရောက်မှပြန်တော်လာမယ်ဆိုတော့အဲ့ဒါကခဏလို့ပြောသလောက်မလွယ်ဘူးကျွန်တော်ကိုယ်စစ်တပ်ထဲထွက်လာတယ်လူကျွန်တော်1993မှာကျွန်တော်စစ်တပ်ထဲဝင်ရတယ်အဲ့ဒီနေရာမှာ1996ခုနှစ်မှာကျွန်တော်စစ်တပ်ထဲပြန်ထွက်လာတာထောင်ကြပြီးထွက်လာတာ1996ဆိုတော့အခုဆိုရင်နှစ်ပေါင်း20ကျော်ပြီပေါ့နော်စစ်တပ်ကကျွန်တော်ပြန်ထွက်လာတာဘာဖြစ်လို့ထွက်လာလဲဆိုတော့စစ်တပ်အရာရှိပိုင်းနဲ့စောက်သုံးမကြလို့ဘလို့မှအောက်ခြေရဲဘော်တွေကိုပြန်မကြည့်လို့ကျွန်တော်စစ်တပ်ကနေစစ်တပ်ကထွက်ပြေးလာတာကျွန်တော်စစ်ပြေးမှုနဲ့ထောင်ကြသေးတယ်စစ်ပြေးမှုနဲ့တထုံထောင်မှကျွန်တော်တနည်းကြတယ်အဲ့ဒီကနေမှကျွန်တော်ထွက်ပြေးလာတာအဲ့ဒီကနေမှကျွန်တော်အထောင်ကပြန်လွတ်လာပြီးတော့နော်ကျွန်တော်မေးလို့စစ်တပ်ထမှာကျွန်တော်အမှုထမ်းမှုတယ်အဲ့တော့ဟိုတချို့လူတွေပြောနေသလိုစစ်တပ်ထဲရောက်မှသူတို့ပေးတဲ့လက်နက်နဲ့ပြန်တော်လာမယ်ဆိုတော့ခင်ဗျအဲ့ဒါခင်ဗျစိတ်ကူးရင်အိမ်ပဲခင်ဗျလုံးဝမဖြစ်နိုင်ဘူး
ลงมันเป็นไงสิแต่เรื่องเจ้าบีมาตัวเราตายวันจันทร์เรียกบีมาขมิ้นตรงนั้นลูกลงมาเมียเราขมิ้นบีมาถูกวางยาตัวสีเดียมยาลงมองยาตัวขมิ้นเอาสองจีนี่เลยขมิ้นเดียวเลยขมิ้นบลูดอลนั่นเลยตัวเดียขมิ้นรู้เดียกว่าเดียกูเดียกว่าเดียดีดีเดียกว่าแกยาวนั่นเสกขอตัวมาบีเดขมิ้นเอาตั้งยันดีนั่นมาไอ้ยาวนั่นเสกทำมือยาวมีกระชิบเดียวเดียวตัวยาวสกายเดียวเดียวตัวมาคุยเดียวเดียวตัวยาวเกนิวเดียวตัวไอ้ลูดูดีขวดเข้าไปมา ขนาดเสร็จแล้วใช่ไหมขนาดมีสิ่งต่างๆนะต่างๆเนี่ยขนาดปลาลูกมันโตนั่นลูกเมียวขนาดมีปลาลูกมันโตนี่ปลาลูกมันโตนี่ชาเลยมั้ยน้องอาตาสิมีมีชาเลยมั้ยอะไรอย่างนี้ไปดูมั้ยเสร็จแล้วยังมาพยานโตแล้วไม่สุดเลยกิสากะขนาดลูกมันเป็นไงตีละชาแล้วเปล่าแล้วยังตีไม่กงจะต้องพิจารณาแล้วจะต้องพิจารณาดูจีบีบ้าละมาจริงๆมิงลาเปล่ามามีมีดีมามีมีดีมิงลาวะ ตัวสกีมิงลาบะลายชูลายชูมิงลาบะตัวตันตันมิงลาบะกูมิวองมิงลาบะไอ้ใจอะไรไม่ติดบ่ะใจเนี่ยซาลิทฉลาดอยู่บ่ะใจฉันร้านยังตีมะกงพินิดเลยเนาะโอเคอารมณ์มิงลาบะไม่ติดตรงนี้ไอ้ตัวฉันเราเปลี่ยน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 เ
ဖြစ်နိုင်ဘူးဟိုအောင်ခံမင်္ဂလာပါဝိညာဉ်တဏမင်္ဂလာပါဘယ်လိုမှဖြစ်နိုင်ဘူးဗျသိလားဒါကျွန်တော်ကိုယ်တိုင်စစ်တပ်ထမနေဘူးလို့ကျွန်တော်ပြောပြတာခင်ဗျစစ်တပ်တွေသူတို့အတိုင်းဝိုင်းချားတဲ့ရောက်သွားရင်ခင်ဗျတော်လည်းမဟုတ်သလားအပုံတရာပုံတပုံမရတော့ဘူးအဲ့ဒီလိုဒါလွယ်လွယ်နဲ့တော်လှန်လို့ရကြည့်ဆိုရင်စစ်တပ်တွေကလူအယောက်တရာမှာ69ယောက်ကစစ်တပ်ကထွက်ချင်တယ်ကျွန်တော်အမှန်ငါပြောတော့နော်စစ်သားတိုင်းသိတယ်ဟိုစစ်တပ် CDN လုပ်တဲ့လူတွေတိုက်တဲ့ကောင်တွေပြီးကြည့်စစ်သားတိုင်းသိတယ်စစ်တပ်တွေကနေအဲ့လိုလွယ်လွယ်ကူကူထွက်လို့ရမယ်ဆိုရင်စစ်သားတရာမှာ69ယောက်ကထွက်ချင်နေတာဒါပေမဲ့ထွက်ခွင့်မရဘူးသူတို့ရဲ့မိသားစုတွေကိုပိတ်လောင်လာတယ်နော်လူမျိုးတွေဆိုရင်လည်းသူတို့ရဲ့မိသားစုရဲ့နေရာလိပ်စာတွေအတိအကျနဲ့ခမားပြေခမားမိသားစုလောက်ခပြီးမယ်အဲ့တော့ခမားတို့စစ်တပ်ကနေပြီးတော့စစ်မှုမထမ်းမနေရဆိုရင်ဆင့်ခေါ်ပြီးမှစစ်တပ်ကတင်နေပြီးမှစစ်မှုထမ်းနေတဲ့အချိန်မှဒီတော်လှန်မယ်ဆိုရင်တော့ခမားတို့ဘယ်လုံးမှဖြစ်နိုင်တော့ဘူး